ဒီနေ့သာသနာတော်နှစ်2564ခုကောဇာတကြီး1382ခုတတင်းကျော်လာပြီနေ့အဘိဓမ္မာခါတော်နေ့စကိုင်းတိုင်းဒေသကြီးစကိုင်းမြို့ရွှေမင်းဝရက်ကွတစ္ဆာရွှေစီကျောင်းတိုက်အတွင်းမှာတိလိုက်ရှင်များဘုံဘုံတို့ရဲ့မိသားစုဝင်တွေပါနော်ဥပုသ်များစောင့်သုံးပြီးတော့မြတ်စွာဘုရားဟောတော်မူခဲ့တဲ့တရားထင်နာတွေကိုနာယူကြည်ညိုကြမယ့်အချိန်ပေါ့အဲ့တော့ဒီကနေ့နည်းနည်းလေးထူခြားတာလေးတစ်ခုကဒီနေ့ဓမ္မဒါနအလှရှင်အနေနဲ့ကိုယ်အလွန်သူကျေးဇူးရှင်ဖခင်ကြီးဥယုံခင်နဲ့မိခင်ကြီးတော်ဆုံးတို့အားရည်ရွယ်တဲ့သမီးမတ်တီရာနဲ့မြေရှုယမင်းထက်မြတ်တီရာအိမ်ရာတောင်ဥကလာရန်ကုန်မြို့မိသားစုတို့ကမိဘတွေအတွက်ရည်ရွယ်ပြီးတော့ရည်ရွယ်ပြီးတော့မိဘကျေးဇူးဆက်တဲ့အနေနဲ့တရားအလှူများလှူခြင်းပါလေဆိုလို့သူတို့အတွက်ဓမ္မဒါနကောင်းမှုလည်းပဲဖြစ်အောင်ဒါဒီနေ့တရားလေးနည်းနည်းလေးတော့ခါတိုင်းဥပုသ်နေနေတဲ့တော့10မိနစ်15မိနစ်လောက်ရှိပြီးတော့ဟောရအောင်เนาะတော့ဒီနေ့ဘယ်လိုတရားစကားမျိုးကိုပြောချင်တော့ဆိုတော့ဘဝခန္ဓာကိုရုပ်ပိုင်းဆိုင်ရာအဖွဲ့အစည်းတွေရဲ့နာမ်ပိုင်းဆိုင်ရာအဖွဲ့အစည်းတွေရဲ့ပေါင်းစုပြီးတော့ဖွဲ့စည်းတည်ဆောက်တာရုပ်နဲ့နာမ်နဲ့ပေါင်းပြီးတော့တည်ဆောက်တာဥပြီးတော့ရှင်းအောင်ပြောရရင်ရုပ်နဲ့စိတ်နဲ့ပေါင်းပြီးတော့တည်ဆောက်တာနော်အဲ့ဒါရုပ်အဖွဲ့အစည်းတဲ့စိတ်အဖွဲ့အစည်းကပို့ပြီးတော့အရေးပါတယ်ဆိုတာလေးကိုဒီနေ့ရှုတော်နှစ်မျိုးလောက်ကနေကြည့်ပြီးတော့ယောဂီတို့ကိုပြောကြံပါတယ်နော်ရှုတော်နှစ်မျိုးကဘာလဲဆိုတော့လှပခြင်းရဲ့ကျမ်းမာခြင်းရဲ့နော်ရုပ်ပဲဖြစ်ဖြစ်စိတ်ပဲဖြစ်ဖြစ်အယုတ်ဆိုးအကြည့်တန်တာရှိတယ်တင့်တယ်လှပတာလည်းရှိတယ်အဲ့လိုပဲတစ်ဖက်မှာလည်းပဲရုပ်ပဲဖြစ်ဖြစ်စိတ်ပဲဖြစ်ဖြစ်ကျမ်းမာတာရှိတယ်မကျမ်းမာတာရှိတယ်ဟုတ်လားဘုံမောတရားဟောရင်နည်းနည်းလေးလောဘကြီးတော့နှမျိုးလောက်ပြောရင်တော့အမှားတော့တစ်မျိုးချင်းစီပြောရင်တော့ပိုရှင်းမှာပေါ့နော်အဲ့တော့ရုပ်ပဲဖြစ်ဖြစ်စိတ်ပဲဖြစ်ဖြစ်အယုတ်ဆိုးခြင်းလှပခြင်းဆန့်ကျင်ဘက်အနေနဲ့တတွဲရှိတယ်ဟိုဘက်မှာလည်းပဲကျမ်းမာခြင်းနဲ့မကျမ်းမာခြင်းဆွပြီးတော့လည်းတတွဲရှိတယ်ဟုတ်လားအဲ့ဒါဒီနေ့ကိုယ့်ရဲ့စိတ်ကလေးတွေတန့်ရှင်းမှုဖြူရှင်းမှုလှပဖို့ဒါကရှုတော်တစ်မျိုးပေါ့နောက်ကိုယ့်ရဲ့စိတ်ကလေးတွေကျမ်းကျမ်းမာမာခိုင်ခိုင်မာမာတောင်းတတင်တင်ရှိနေဖို့ဒါကရှုတော်တစ်မျိုးပေါ့နော်အဲ့ဒါနှစ်မျိုးပြောခြင်းနည်းနည်းလေးကိုယ့်စိတ်ထဲမှာဒီအကြောင်းအရာလေးကတော်တော်အရေးပါတယ်လို့ထင်တယ်အခုဘုံဘုံတို့တရားနာတာပဲဖြစ်ဖြစ်တရားအထုတ်ကြတာပဲဖြစ်ဖြစ်ကုသိုလ်ကောင်းမှုမျိုးစုံပဲကုသိုလ်ကောင်းမှုမျိုးစုံပြုကြတာပဲဖြစ်ဖြစ်အဲ့လိုပြုကြတယ်ဆိုတာဘာလဲလို့မေးရင်ကိုယ့်ရဲ့စိတ်ကိုအရည်အသွေးရှိလာအောင်အရည်အသွေးကြီးတဲ့ကြီးလာအောင်ကြိုးပမ်းအထုတ်ကြတာဟုတ်လားရှုပ်ပိုင်းဆံရကိုမုန်းမန္တာမဟုတ်ဘူးအတိကစိတ်ပိုင်းဆိုင်ရာကိုမောမှန်တာဟုတ်လားဒါကအလွန်မှလည်းပဲသဘာဝကျတယ်ဘာလို့လဲဆိုတော့ဘုဖုံးတို့ရဲ့ရုပ်ခန္ဓာကြီးကသူကကောင်းတဲ့ကောင်းအောင်သူကလှုပ်လို့မရဘူးတဖြည်းဖြည်းနဲ့သူကအည်သွေးကျပြီးတော့ညံဖြင်းတဲ့ညံဖြင်းပြီးတော့နော်ဒီလိုနဲ့ပဲသူကသွားမှာဟုတ်တယ်မို့လားဒီရုပ်အစုအဝေးကြီးကမွေးရရစပြီးတော့ခုချိန်ထိလက်တွေ့ကြကြကြည့်ကြည့်လိုက်ပိုးကောင်းလာလားပိုးဆိုးလာလား
ปูโซล่ะเนาะชีดูยินเลยเว้ยสู้ได้สู้บ่เว้ยสิแต่ว่ามันเลยไหนเนี่ยล้ําบ่เนาะปูพี่รออูล่ามั้ยปูพี่รอนาล่ามั้ยนอกซุงมะคําไม่ยะไหนผิดล่ะได้ตะนี่มาบ่ผิดตัวมาโตตีตัวมั้ยบ่เนาะแล้วยุคขณาจีอ่ะอูจินนาจินโหผัดตั้นพี่รอเปศีจินนี่โหตั้วนี่ล่ะเปียวอ่ะยินตัวอ่ะชีดูปูโอมั้ยชีดูยินปูพี่รอนาเมย์ ဟုတ်လားအဲ့တော့ယုတ်ခန္ဓာကြီးကဘုဖုံတို့ကကောင်းဆက်ကောင်းအောင်တကယ်တကယ်ကလုံးလို့မရဘူးနည်းနည်းလောက်လေးထိန်းတာလေးလောက်ပေါ့ဟုတ်လားဘလို့ပဲထိန်းတာဒါပြီးတော့လည်းပဲအိုးသွားတာပဲပြီးတော့လည်းပဲနာရတာပဲဘာမှလုံးလို့မရဘူးဘလို့လူမှရှောင်လို့မရဘူးဟုတ်လားဒါပေမဲ့စိတ်ကိုကြတော့မအိုးအောင်မနာအောင်ဟောခုနကတော့ပြောတဲ့ လာပါခြင်းနဲ့ကျမ်းပါခြင်းလာပါတယ်ဆိုတာစိတ်ကိုအယုတ်မဆိုးအောင်စိတ်ကိုအကြီးမတန်းအောင်။နောက်ကျမ်းပါတယ်ဆိုတာစိတ်ကိုမနာအောင်ခြုံပြောရင်စိတ်ကိုအည်အသွေးရှိတဲ့ရှိအောင်စိတ်ကိုပို့ပြီးတော့ကောင်းတဲ့ကောင်းအောင်လှုပ်လို့ရတယ်။ယုတ်ခန္ဓာနဲ့စိတ်ခန္ဓာနဲ့အဓိကကွာခြားချက်ကြီးကအဲ့ဒီနေရာမှာလည်းပဲထင်ရှားတယ်ဟုတ်လား။ယုတ်ခန္ဓာကတော့တဖြည်းဖြည်းနဲ့သူကဆိုးသွားမယ
ီသွေးရှိတဲ့ရှိအောင်လုပ်လို့ရရင်ဟုတ်လားအရိယာအစဉ်စဉ်ဖြစ်ပြီးတော့နောက်ဆုံးယဟန္တာဖြစ်သွားတယ်ဆိုတာနောက်စိတ်ခန္ဓာစိတ်အစုအဝေးကြီးယာနှုံးပြီးလှပသွားတာတင့်တယ်သွားတာစိတ်ခန္ဓာစိတ်အစုအဝေးကြီးယာနှုံးပြီးကျန်းမာသွားတာဟုတ်လားလုံးဝအပြည့်ကင်းစင်ကြဲပြီးတော့လုံးဝချမ်းသာတဲ့အဆင့်ကိုရောက်သွားတာဟုတ်လားဒါကြောင့်ကိုယ့်ရဲ့စိတ်ကလေးကိုကောင်းအောင်လုပ်လို့ရတယ်လုံလဲလုံတဲ့နေလို့ခံယူချက်ကလေးရှိတဲ့အတွက်ကြောင့်လည်းပဲဒါလုံနေကြတာပေါ့နော်။ဒါကိုပြန်ပြီးတော့စဉ်းစားမိသေးခြင်းတာ။ရုပ်ခန္ဓာကြီးကတော့ကောင်းတဲ့ကောင်းအောင်လုံလို့မရဘူး။ထိမ့်ုံလေးပဲထိမ့်ဒီလိုနဲ့ပဲထိမ့်နေကြရတဲ့အပဲပြိုပြက်ပြီးတော့သွားရမယ်။ဟုတ်လား။စိတ်ခန္ဓာကတော့ကောင်းတဲ့ကောင်းအောင်လုံလို့ရတယ်။ပူပူပြီးတော့ကောင်းအောင်ကြိုးစားရမယ်။ဘုံဘုံတို့အသက်တွေကရက်မနေဘူးတဖြည်းဖြည်းနဲ့ကြီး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 လာတယ်။ဟုတ်လား။လူကတဖြည်းဖြည်းနဲ့အသက်ကြီးလာတယ်။အသက်ကြီးလာတယ်ဆိုလို့ရှိရင်ရုပ်ခန္ဓာကတော့ तू อ่ะအည်သွေးကျသွားတဲ့အတွက်ကြောင့်เนาะဘာမှ तू อ่ะပြောလို့မရတော့ဘူးပေါ့เนาะအဲ့တော့စိတ်ခန္ဓာကတော့ဘုံဘုံတော့ပိုးပြီးတော့ကောင်းတဲ့ကောင်းအောင်အသက်ကြီးလာတာနဲ့အမျှမလုံသင့်ဘူးလားเนาะလူကအသက်ကြီးလာတယ်စိတ်ကဘာမှပြောင်းလဲမှုမရှိဘူးအည်သွေးကဘာမှတက်မလာဘူးဆိုရင်ဒါကအဆင်မပြေဘူးဟုတ်တယ်မို့လားဟာအရင်ရက်ကလည်းဒီတိုင်းအရင်လကလည်းဒီတိုင်းအရင်နှစ်ကလည်းဒီတိုင်းခုလည်းဒီတိုင်းဘာမှမပြောင်းလဲဘူးစိတ်ရဲ့အည်သွေးကဘာမှတက်မလာဘူးဆိုရင်ဒါတော်တော်ကိုပဲအဆင်မပြေဘူးလို့ဆိုရမယ်ပေါ့နော်ဆိုကြပါစို့လူကအသက်ကြီးလာတယ်ဟာအသက်30 40ရောက်လာတယ်အဲ့ဒါကို तू ကကလေးကစားစရာလေးတွေနဲ့ကစားနေမယ်ဆိုရင်ကြည့်ရတာဘလို့တော့မလိုက်ဖက်တော့ဘူးဟာဒီလိုယူမြန်ယူနေလားဒါမှမဟုတ်မွေးရပါအုံအောင်များချွတ်ရွံ့နေသလားတချို့မွေးရပါအုံနောက်ချွေရင်းတဲ့လူတွေအသက်က30 40ရှိနေဒါသူကကလေးစိတ်ဆိုတော့ဘာလဲကလေးကစားတဲ့အရာလေးတွေနဲ့စော်တော့ရှိသေးရဲ့နော်ဟုတ်လားဒါကဥပမာပြောတာဟုတ်လားအဲ့လိုပဲဖုံဖုံတို့ကအခုအသက်တွေသာကြီးလာတာစိတ်ကဘာမှမပြောင်းလဲတဲ့အခါကျတော့အဲ့ဒီအုံနောက်မပြည့်တဲ့ကြက်မပြည့်တဲ့ကလေးတွေဟာကစားတဲ့အရာလေးတွေနဲ့စော့နေကြသလိုဦးဇင်းတို့တွေကလည်းပဲအဲ့ဒီအနေထားမျိုးကြီးအော်ငါလည်းပဲအဲ့လိုအနေထားပဲရှိပါသေးလားဆိုတော့မြင်အောင်ကြည့်တတ်ဖို့မလိုဘူးလားအသက်ကြီးလာရင်သဘောထားတွေကြီးလာဖို့ခွင့်လွတ်မှုတွေကြီးလာဖို့တိခတ်မှုတွေကြီးလာဖို့နော်စိတ်ကောင်းနှလုံးကောင်းတွေကြီးလာဖို့နော်သိတာမြင်တာတွေများလာဖို့မလုပ်ကြရမလို့ကြိုးပမ်းကြရမယ်အဲ့လိုကြိုးပမ်းတဲ့အနေအထားမျိုးမှာအခုဒီကနေ့ပြောမှာနှစ်ချက်ပေါ့နော်ကိုယ့်ရဲ့စိတ်ကိုနော်အယုတ်ဆိုးခြင်းအကြီးတန်းခြင်းမဖြစ်အောင်လှပခြင်းတင့်တယ်ခြင်းဖြစ်အောင်ကြိုးစားကြရမယ်အချက်တစ်ချက်နောက်ကိုယ့်ရဲ့စိတ်ကိုနော်မကျန်းမာမှာနော်နာဖျားနေတဲ့အနေထားနေပြီးတော့ကျမ်းမာအောင်ချမ်းသာအောင်နော်ခိုင်ခိုင်မာမာတောင့်တောင့်တင်တင်ဖြစ်အောင်လုံနိုင်ဖို့တစ်ချက်နှစ်ချက်ပြောမယ်နော်နှစ်ပိုင်းလေးပြောမယ်အဲ့ဒါဂါထာလေးနှစ်ပုဒ်ကိုခြေခံပြီးတော့ဘုံဘုံတို့ပြောပြမယ်ပထမဂါထာလေးကမပြောထားတော့ဆိုတော့ကာယေမလံမူပိခာယစိတ်တေမလံစဒောဝတုစိတ်တေဟိနေမလီတံတောပုတိကာယောပိပူဇိတောတဲ့အလွန်ကောင်းတယ်ဒီကထာလေးဟုတ်လားကာယေမလံမူပိခာယစိတ်တေမလံစဒောဝတုစိတ်တေဟိနေမလီတံတောပုတိကာယောပိပူဇိတော
ကာယယုခန္ဓာ၌ဖြစ်ပေါ်နေသောမလန်အညစ်အကြေးကိုဥပေက္ခာယလေးလျူရှုပြီးစိတ်ဒီမလန်စာဒေါဝတုစိတ်မှာဖြစ်နေတဲ့အညစ်အကြေးကိုပြောင်းစင်အောင်ရှင်းကြောပါတဲ့။နော်။ယုခန္ဓာမှာဖြစ်နေတဲ့အညစ်အကြေးကိုလေးလျူရှုပြီးတော့စိတ်ခန္ဓာမှာဖြစ်နေတဲ့အညစ်အကြေးကိုပြောင်းအောင်ရှင်းပါတဲ့။ဘုံဘုံတို့မနေ့လင်းလာပြီဆိုတာနဲ့ယုခန္ဓာမှာတော့အညစ်အကြေးတွေပြင်းနေကြည်ရလား။ တော့အစင်မပြေဘူးမတင့်တယ်ဘူးဆိုပြီးတော့လင်းလင်းချင်းအေးရနိုးတာနဲ့ဟောကျင်ကြီးကြီးငယ်ဆုံးပြီးပါလို့ကြမျက်နာတည်ကြဆေးကြကြောကြဟုတ်လားအညစ်အကြေးတွေပေးနေလို့ရှင်ကြည့်လို့မကောင်းလို့မတန့်ရှင်းလို့မတက်ရလို့ယုတ်ခန္ဓာကိုဘာလို့ကြရတော့ဆေးကြောကြအဲ့ဒါနေလေနေငယ်တချို့ဆိုနှာခေါင်းသုံးခါတောင်မှရေချိုးပြီးတော့ဆေးကြရတာမရှိဘူးလားရှင်တော့ခန္ဓာကိုယ်ကိုတန့်ရှင်းအောင်လုပ်ရတာဟုတ်လားဒ
ยุคขณายุตันเสียงมันรู้ว่ามันเสียจัวอุลุสุลูราเราไม่เข้าผู้ตุสุลูราก็ยุคขณายุสุราก็เปล่าเสียเปล่าตันเสียงลุลุแต่แกตุยเป็นกูกว่าอันนี้จีรุนีพี่นี่เรื่อยจังตันเสียงเปล่าเสียงลุลุไม่ยากูยาเล็กใครดันเลยเว้ยบ่เนาะเอาละถ้ายังรู้ตัวเต็มไปด้วยสิเทมาโอ้ลุงนี้สิบาร์เลยลุไม่เทนเน่บ่เนาะตอนนั้นสิจริงเลยพี่เอาเนาะนี่จะมาบ่เอาละ ตัวเราตัวเราปูบีเราอี้บาร์บาร์เราสิขนาดนั้นเสียงมุขผิวเสียงมัวปูบีเราอี้บาร์เอ้เอาละถ้าเจ้ากายมันลำบุเบกายะโยนี้จีโอเลี้ยวชูบีเราสิเดมันลันซาโดดูสิเนี้ยจีโอตั้งเสียงลูเด็กสิจูเด็กพับบุโรเด็กสิเดฮีเนมเลดันโดปูดีกายอบีปูสิโตเด็กทะเลอะสิผิวเสียงตั้งเสียงเนาะอัตโตเทอเนียทาวยาวตัวเลยสุราเลวตัวเราตัวเนี้ยเปียวทาระ สิ่งที่ในมือเลี้ยงตันโตเลยสิ่งมาอันยี่จีเกมีส่วนอันนี้ตัวของกูปุ่นที่กายอบีปูจิโตปุ่นโตขนาดเป็นสิบบาทตัวเลยเป็นปูโซไทยเด็ดฮะเนาะเสี้ยวเนี่ยจีโอเลี้ยวชูดอสิ่งเนี่ยจีโอเสียจอบพับบุโรสิ่งเนี่ยจีมีอันที่เขาลูกยังเสียงเงี้ยแต่เสียงเงี้ยไม่สูรุษเสียงเสียวขนาดจีเป็นลูกเป็นมันตั้งไม่เสียงพี่นี่ตัวเลยเป็นอันนี้ตัวของกูปูโซจีงกูขันอยู่ไทยเด็ดอันนี้ท้าวเจ้าตัวเลยสูรุษละก็ สิ่งนี้จะเกี่ยงพับเสียตัวเราตัวเราเอาเสียตัวเราเอาละตัวเราเอาสุดละสิ่งนี้จะเกี่ยงกินเราตัวเราเอามีเนี่ยไทยดันเอาไปเลยเอาละสิ่งนี้จะมีอะไรมีอะไรเราตัวเราเอามีเนี่ยไม่ไทยดันมูเอาละแต่จังกูยังสิ่งเลวผิวเสียงตันเสียงปลอมเราช่วยยาดอกที่สิ่งกูไม่ผิวไม่เสียงเสียงไม่ตันไม่เสียงเสียงนั่นยินว่าอ่อนไปยาดีก็ยังสู้นี่ละรู้ดาลีเรนนั่นเลยบุญรู้เอาละพวกนู้นดีดนาลีตุกุศีเลย ปาปัตระมีดันไปคุยเสียดอาการดูเกี่ยวกับกิเลสที่อุบกิเลสท่านเสียเป็นอุตบอกะลงมาผิวเส้นตันเส้นเลยตัวสีเลยยังต้องทวนเลยลูกพี่นะปาปัตระอยู่แบบเย็บทวนเลยอาเดียนซาบิโรพี่ว่าเนาะเสียลงมาตันเส้นเลยทำไม่รู้อาการดูเกี่ยวกับกิเลสที่อุบกิเลสท่านเอเดดเดพูดเสียดยากาโดดามัวอาศัยสีเลยกิเลสตัดเดียร์เราอย่างที่เสีย เงียนนวลตัวอย่างนี้เลยอ๋อพี่บอกเลยเนาะสิบ้าเจ้าน้ำมันต้องไม่เชื่อมันต้องไม่เยอะเงียนนวลนวลพี่เนี่ยต้องเลี้ยงลูกไม่เยอะยากาสุเรศเมมุโตดาสุเรมจีนันไทยมุโมหาสุเรอัมมาเมติมุเอาละที่รู้ที่อะไรข้องสาวเนี่ยสิเงียจีสิโกเงียนนวลสิเรศกิริตาที่อะไรสิโกยังสู้ลูกสิฮะเงียนนวลอย่างน้ำมันน่ารู้มูเรียมยาเรวันดูมูเรียมยาเรถ้าสิเงียนนวลอย่าง แล้วกูมาสีเดียบีกูพงกูทาเจนเลยกูมาไม่สีเดียคงกูพอเย็นเลยมายาตาเทียขอละบ่เนาะแต่สีกูเงียนนวลสีเลยเอาละโอ้สีกูเงียนนวลสีเดียที่อะไรกูพูดมันรู้ว่าดาตุดันเนี่ยมาสูมยาสวาเพียสักคนหนึ่งมีเราต้องหอดอะไรสีเลยเอาละท้องร้อนเลยแต่บ่ร้อนท้องร้อนเลยแต่บ่เสียมือเลยแต่บ่เราจีดูกันเลยแต่บ่คงดูคงยังลุกเช่นเลยแต่บ่เอาละตุ้มยาเบี้ยสีลุกเช่นเลยแต่บ่ไม่เช่นเลยแต่บ่ยังอยู่พอเลยแต่บ่ เนาะสิ่งที่เราจะพูดมันไม่มีว่าสักคนหนึ่งมีเราไม่ชอบอย่างนี้ดูดังเรื่องอารมณ์เขาเนี่ยเนาะอุมาลีเบียทาราลีกัวซะเนี่ยนู้นจะเข้าเนี่ยโอ้พันธุ์อุมาเบียงสุดอ่ะเอาไว้กูเสียสุดเลยเสียสุดทำไมเนี่ยอุมาเบียเนาะเอาไว้แต่เธอเนี่ยนวลนี่เลยมันทำไม่ใช่มันทำไม่ใช่จีรินยอริปีนี่เลยส่วน
Ari awe so me lua, ari awe go, tu chai de yang solo, mea naim ude. No, ni yang din lole, ni yang matuan naim, wa yang din lole, wa yang matuan naim, mosso bengo du so me uji ya, ji di ne nyeni. Ari ji yang ni ne yo bido, tu chi ne yang tua lama. Tu chai de yang che lu, mea. Alu, paulu pi yang so, awe ga nyeni lu, no. Alu, we se ga nyeni de, me piu se mu ma dan se mu shui. Ari bogo ha kao ya mea boa, mea naim ude, yong yan de boa li uwe yao me. Hola. ก็ยังมีสิ่งกับผู้เชี่ยวชาญสูรุษเชนก็อาเมียก็ยอมไม่ตัวเจ้าอุมาบรูเปโร่ที่นี่เราเกณฑ์ผู้เชี่ยวชาญเชนเนี่ยเอาไว้ก็เสียสูรุษลัวตัวใจเดียวสูรุษยาเลยเป็นกูว่าผู้เชี่ยวชาญนี่ละกูบรูยอมไม่เต็มไรเต็มไรตอกตอกบ้าบ้าตัวเต็มเนี่ยยังว่าทั่วลามันเนาะเออรู้แบบผู้เชี่ยวชาญเชนเนี่ยสิ่งเนี่ยกูรู้จริงเนี่ยมีมีเดียวพอหรือหูจะไหนเนี่ยเรื่องมันมีสวาบิอาเตเซเดนอสิ่งกูเบียร์อะไรกันยินว่าเอาลูกเดลี่สุ
အဲ့တော့အဲ့ဒီညံ့နှွမ်းစီတဲ့တဲ့တနည်းအားဖြင့်ပြောရင်စိတ်ကိုအယုတ်ဆိုးစေတဲ့တဲ့အကြီးတန်းစေတဲ့တဲ့စိတ်ရဲ့အညစ်အကြေးတွေကိုဘုံဘုံတို့ပြောင်းရှင်းတန်ရှင်းအောင်လုံနိုင်လောက်လုံနိုင်ရဲ့လုံနိုင်သလောက်ဘာဖြစ်တယ်ခေါ်ရတာတော့သူတော်ကောင်းဖြစ်တယ်ခေါ်ရတာဟုတ်လားဒါလေးကိုရှင်းသားနော်စိတ်အညစ်အကြေးကင်းခြင်းရဲ့အထွတ်အထိပ်အကျိုးကျေးဇူးကိုပြောတာဟုတ်လားဒီနေရာမှာဘုံဘုံတို့ပြောစရာကောင်းတဲ့ဒေသနာလေးတစ်ခုကစိတ်ကဖြူရှင်တန်ရှင်းတယ်ဆိုလို့ရှိရင်ကိုယ့်ရဲ့အကျိုးစီးပွားကိုလည်းမှန်မှန်ကန်ကန်မြင်နိုင်တယ်သူတို့ဘရဲ့အကျိုးစီးပွားကိုလည်းမှန်မှန်ကန်ကန်မြင်နိုင်တယ်အဲဉာဏ်အဆင့်ဆင့်မြင့်ပြီးတော့နောက်ဆုံးနိဗ္ဗာန်ချမ်းသာကိုတော့မျက်မှောက်ပြုနိုင်တဲ့အတ္တိဉာဏ်တွေကိုရမယ်လို့မြတ်စွာဘုရားဟောတာလည်းရှိတယ်စိတ်ဖြူရင်ဘာအကျိုးကျေးဇူးရှိလဲလို့မေးရင်အဲ့ဒါလေးကိုအမှတ်ရတယ်စိတ်ဖြူရှင်တန်ရှင်းရဲ့တန်ရှင်းသလောက်စိတ်ကသိနိုင်မြင်နိုင်စွာအမြင့်ပြီးတော့နောက်ဆုံးနိဗ္ဗာန်ကိုတော့သူမြင်နိုင်တဲ့အဆင့်ကိုရောက်သွားတာအဲ့ဒါကြတော့မြတ်စွာဘုရားဥမာဘလို့ပေးတော့ဆိုတော့ဟိုရေကန်တကန်ကအလွန်မှကြည်လင်တန့်ရှင်းနေတယ်တဲ့အဲ့လိုဆိုလို့ရှိရင်အဲ့ဒီရေကန်တဲ့ကိုကြည်လိုက်တာနဲ့ရေကန်ထဲမှာရှိတဲ့ကြောက်စရိတ်ခဲလေးတွေတွားနေတဲ့ငါးလေးတွေပါလေးတွေကျွေနေတဲ့သိရွယ်လေးတွေအရှင်းသာအထင်သာပါဖြစ်နေတော့မြင်နေရတယ်ဘာလို့ဆိုရေကကြီးနေတာအိုးဟုတ်လားရေကကြီးလင်းနေတော့ရေထဲမှာပါရှိရယ်ဆိုအကုန်မြင်နေရတယ်အဲ့လိုပဲစိတ်ကဇာကဒေါသမောဟကင်းပြီးတော့နော်ကြည်လင်တန်ရှင်းနေမယ်ဆိုလို့ရှိရင်အဲ့ဒီကြည်လင်တန်ရှင်းတဲ့စိတ်ကသိနိုင်တယ်မြင်နိုင်တယ်ဘာလို့သိနိုင်မြင်နိုင်လို့နံပါတ်1နော်အထထံပိယထာဘူတံသာနာတိကိုယ့်ရဲ့စိတ်မှန်တဲ့အကျိုးစီးပွားဟာဘာဆိုတာကိုသိနိုင်တယ်ငါချမ်းသာဘယ်လိုလုပ်ရမလဲနော်နောက်သူတို့ဘာရဲ့အကျိုးစီးပွားသူများချမ်းသာဘယ်လိုလုပ်ပေးရမလဲဆိုတာလည်းကောင်းကောင်းသိတယ်အကျိုးစီးပွားတွေကိုမြင်တယ်တဲ့နောက်ဆုံးဥတ္တရိမနုဿဓမ္မတဲ့နော်လူသားမန်တွေမသိနိုင်မမြင်နိုင်တဲ့ထုကဲမြင့်မြတ်တဲ့နော်ဇန်တရားမတရားဖို့တရားသစ္စာလေးပါးကိုထုထွင်းပြီးတော့သိတယ်နောက်ဆုံးဒုက္ခကိုငြိမ်းစီငြိမ်းသွားစီရတဲ့အတိရူးဉဏ်ဓူးတွေကိုတောင်းမှဒီကြည်လင်တန်ရှင်းတဲ့စိတ်နဲ့ရလိမ့်မယ်လို့မြတ်စွာဘုရားဟောတယ်ဟုတ်လားဒါကြောင့်ကိုယ်စိတ်ကလေးကိုဖြူရှင်တန်ရှင်းအောင်တနည်းအားဖြင့်တင့်တောင့်တင့်တယ်လှလှပပဖြစ်အောင်မလုပ်ကြရမလို့ဆေးကြောကြရမယ်အညစ်အကြေးကိုပြောင်းရှင်းအောင်ကြိုးစားအားထုတ်ကြရမယ်ဟုတ်လားဒါကြောင့်စိတ်ကိုလှပအောင်လှုပ်ဖို့လိုတယ်ဒါနဲ့လူတွေကတော့ထင်တာမြင်တာရှိတဲ့အယုတ်စုဝေကြီးကြည်ကောင်းအောင်ပဲအထူးသဖြင့်ဦးစားပေးရတာပေါ့နော်ကိုယ့်ရဲ့စိတ်ကလေးကြည်ပျော်ရှုဖို့ဖြစ်အောင်လုပ်တဲ့အနေဒါကနော်တွေးမိတဲ့အခါလောက်မှပဲလုပ်ဖြစ်ကြတာဟုတ်လားဒါကြောင့်ကိုယ့်စိတ်ကလေးကိုဘာလို့ရမှာတော့နံပါတ်1လှပအောင်တင့်တယ်အောင်နော်တန်ရှင်းအောင်ကြိုးစားရမယ်ဒါပဲဒီနည်းနဲ့ကြိုးစားရမှာတော့လို့မေးလို့ရှိရင်တတိပဋ္ဌာန်နည်းနဲ့ကြိုးစားရမယ်တတိပဋ္ဌာန်နည်းနဲ့ကြိုးစားလို့ရှိရင်စိတ်ရဖြူရှင်တန်ရှင်းအပြည့်ကင်းလိမ့်မယ်လို့အတီလေးမြတ်စွာဘုရားဟောထားတာနော်တရားပါဝါသနာပါတဲ့ပုဂ္ဂိုလ်တိုင်းအမှတ်အသားရှိထားပြီးသားအဲ့ဒီဟာလေးဟုတ်လားဧကာယနောယံဘိခဝေမကောတတ္တနာဝိတုဒ္ဓိယအဲဒီလိုစကားလေးတွေကိုနှုတ်ထဲမှာတိုးနေအောင်လေ့လာထားတဲ့နေဟုတ်လားဧကာယနောယံဘိခဝေမကောတတ္တနာဝိတုဒ္ဓိယအယံမကောဟောဒီတတိပဋ္ဌာန်တရား၄ပါးကိုပွားများအထုတ်ခြင်းဆိုတဲ့အကျင့်လန်းစဉ်သည်တတ္တနာဝိတုဒ္ဓိယတတ္တဝါရရဲ့စိတ်ကိုဖြူရှင်တန်ရှင်းအပြည့်ကင်းဖို့အတွက်ဧကာယနောရှောက်လန်းရမယ့်တကြောင်းဒီတော့လမ်းဖြစ်တယ်တဲ့ဟောလမ်းတကြောင်းနည်းလို့တော့ဟောတာနော်ဒါကြောင့်သတိပဋ္ဌာန်တရားကိုကျင့်လို့ရှိရင်အခုဘုန်းဘုန်းတို့ဥတည်ပြီးတော့ပြောနေတဲ့နော်စိတ်ရဲ့အည်အသွေးမြင့်ခြင်းဟုတ်လားစိတ်ရဲ့အညစ်အကြေးကင်းခြင်းတန်ရှင်းခြင်းလှပတင့်တယ်ခြင်းဆိုတဲ့အနေအထားတွေကိုရနိုင်တယ်ပေါ့ဒါသတိပဋ္ဌာန်တရားဆိုတာဘာတော့ဟိုအလိုလိုရင်းပြောရလို့ရှိရင်ကိုဘာဖြစ်နေသလဲဆိုတာလေးကိုအမြဲတမ်းအမှတ်ရနေအောင်ကြိုးစားလာ
เนาะกลีนี่นาเลียงเปียวอ่ะเองสิเนี่ยกูเนี่ยกั้นเลียงลงนี่ละเอาล่ะกูบาพี่นี่ตัวเลี้ยสุดาเลี้ยวมีแต่ตีสี่อย่างอาศัยนี่ละตัวลงนี่จะลงมาหูเด็ดด้วยจังมีแต่สิกูด้วยจริงด้วยเงี้ยจริงเงี้ยเออลูกท้าเรื่องเลี้ยจริงเนี่ยล้วนมูนี่เรื่องด้วยจังดีขนาดกูมาดีพี่นี่ตาเลี้ยบมาตีลีท้ามาสุดาเลยว่าเลี้ยเก่ง ดีขนาดกูมาดีพี่นี่ตาเลี้ยบมาตีลีท้ามาสุดาเลยว่าเลี้ยเก่งเนี่ยแค่นี้เลยบ่เนาะแต่เมื่อรวยไม่เอาเนี่ยแค่ตีไม่เอาเนี่ยเนี่ยเดียสุดาเอาล่ะแล้วเดี๋ยวพวกเราบ้ามาเข้าหูแล้วนี่บูจาโร่แค่เดียวเอาล่ะคุกูบาพี่นี่เลยตีลีท้าเลยบ้าแค่เดียวบ้ามาเข้าหูรวยเลยแต่เมื่อรู้เลยมีเนี่ยนี่บูจาโร่บาพี่ตัวบีอ่ะจีเจ้าแค่ตัวบีเนาะอาจจะมูลเลยเว้ยตีสองอันนี้เนื้อลูกบู ที่ขนาดยี่ห้อเป็นรูดบ่ชีวาเลยสุดเลยมันเดียวผมมโนตีมีเนี่ยไปอันนี้ละบ่เอาล่ะในซาดูขะอันนั้นดะนอตีเดลูลูมาตีเดลูลูเอาล่ะวาดาดาเนี่ยที่เอาจีจีเลนเลนตั้งแต่เช่นเช่นมาตีไหนมุ่งเช่นเลยเอาล่ะเอ้ยบาบูลูร้องสุดอ่ะที่ตีท่าเลยไปอันนี้ล่ะเอาล่ะถ้าเจ้าโอโยขะนายบรูปเช่นเดียวท้ายเนี่ยได้นอท้ายนี่เดือนสุดเลยท้ายเนี่ยได้เลยถ้าตีได้นี่เป็นตีท่าเลยอยู่ไม่ถ้าตีได้เช่นเดียวลุตีนี่อยู่ไม่ พิสูจน์มาเลยอุติใครหน้าเบ็ดเกล้าเตะเรียบอยู่ว่าเราสิเอาล่ะแต่วันเลี้ยทวดเลี้ยวแต่ละเจ้าตรีเลี้ยท่าในเรื่องเลี้ยจริงเราเห็นเจ้าหน้าเรียวแต่ว่าเป้าไหนเนี่ยพิสูจน์มาในอุติใครในท่าตัวพิสูจน์มาในอุติใครในท่าคู่เรียนปีเกล้าเราใส่ไม่ชีโร่เนี่ยมาท่าไอ้บัวมาใส่มาท่าเราเนี่ยคู่โลโลเด็บชีในเราไปใส่กูท่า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 ปีโร่ตัวใครน่ะแต่ว่าเป้าล่ะเจ้าเว็บพิพิเอ็กซ์ข้างหน้ามือเว็บพิพิเอ็ดดุยเรียบพิพ
ဖြစ်နေတဲ့အတိုင်းလိုက်လိုက်ပြီးတော့သိနေဒါဒီတိုင်းမှာလားဒီတိုင်းမှာလားဖြစ်နေတာပါလားအဲ့လိုသိပါများလို့ရှင်အော်ဒီဖြစ်ချင်းတရားတွေဟာမတီးမြဲတဲ့သဘောတွေတော့တမျိုးပြီးတမျိုးဖြစ်နေတဲ့သဘောတွေလို့တဖြည်းဖြည်းနဲ့သူ့ရဲ့တဘာဝကိုဘာလို့လာမလို့နားလေလာမယ်အဲ့လိုနားလေလာလေလေဆွဲမမှုရာကဟုတ်လားမကျင်တတ်မှုဒေါသအဲ့ဒါတွေပါဖြစ်လာမလို့တဖြည်းဖြည်းနဲ့နေပါလားမယ် ဟုတ်လားအဲ့လိုမကောင်းတာတွေနေပါသွားတာကိုပဲဒီစိတ်ကလေးတဖြည်းဖြည်းနဲ့တန်ရှင်းလာတယ်เนาะတင့်တယ်လာတယ်ကြည်ကောင်းရှုကောင်းဖြစ်လာတယ်လို့ပြောရတာပဲမဟုတ်ဘူးလားအဲအဲ့ဒါကိုပြောတာเนาะဒါကြောင့်ပထမပိုင်းလေးဒါလေးကိုဘုန်းဘုန်းတို့ပေးချလေးစဉ်းစားဟုတ်လားစိတ်ပိုင်းဆိုင်ရာနဲ့ရုပ်ပိုင်းဆိုင်ရာနောက်တင့်တော့တင့်တယ်ဖြစ်ဖို့အတွက်ဘယ်ဟာကအရေးကြီးတယ်လဲဆိုတာလေးကိုစဉ
sen ta da no u jin di shi shu ni da so da phi phi ne tu wa twa ma bae cha so ma bae be lo ma aung mien ma ma ho hou la sei ko hla aung lou de long ga da ba phit do aung mien mu shi de lou lo ya de lou le lou de hou la da ja mo lo so do wa ka tha le pyan pyo ma na ကာယေမလံမူပိခာယစိတ်တေမလံစာဒောဝတုစိတ်တေဟိနေမလေတံတော်ပုတိကာယောပိပူဇိတော်ကာယေမလံမူပိခာယကိုညေကြီးကိုလေးလူရှု၏စိတ်တေမလံစာဒောဝတုစိတ်ညေကြီးကိုစေချောပါစိတ်တေဟိနေမလေတံတော်ပုတိကာယောပိပူဇိတော်စိတ်အညေအကြီးများအကယ်၍ယာနုမိပြောင်းရှင်းတန်ရှင်းခဲ့မည်ဆိုရင်အဲ့ဒီသူတော်ကောင်းကိုပုတ်သောခန္ဓာပဲရှိတော်လည်းပဲပူဇော်တိုက်တယ်တဲ့အဲ့ဒီအဆင့်တောင်ရောက်သွားတာဟုတ်လားအင်းဒါလေးရဒပိုင်းပေါ့နော်နောက်တစ်ဆင့်ဘုံဘုံတို့ဒီယုံနဲ့စိတ်နဲ့ပေါင်းပြီးတော့တိဆောက်ထားတဲ့ဒီခန္ဓာအကြောင်းကိုပြောတဲ့နေရာမှာပဲရှုတော့မှာပြောရင်တော့ဆိုတော့ကျမ်းမာခြင်းမကျမ်းမာခြင်းရှုတော့မှာနေပြောကြည့်ခြင်းဟုတ်လားအဲ့ဒီဥစ္စာကိုလည်းပဲကထာလေးတပုတ်ကိုပဲခြေခံပြီးတော့ပြောပါနော်သူလည်းပဲတော်တော်မှတ်သားရကောင်းတယ်အပြောထားတော့ဆိုတော့ကာယေရောဂံတိတိခာယစိတ်တေရောဂံစိတ်ကိစ္စတုနော်ဒုက္ခိတောကာယရောဂေပိစိတ်တေနိရာမယေတတိတဲ့အဲဒီကထာလေးလည်းတော်တော်ကောင်းကာယေရောဂံတိတိခာယရုပ်ခန္ဓာမှာဖြစ်နေတဲ့အနာယောဂါကိုသီးခံ၍တဲ့ဟောသူကြောင့်တမျိုးလေးပြောရနော်သောတော်ကတော့ရုပ်ညစ်ကြီးကိုလေးလူရှုရလို့ပြောတယ်ဟုတ်လားအခုကြတာပါတော့ရုပ်ခန္ဓာမှာဖြစ်နေတဲ့ယောဂါကိုသီးခံ၍တဲ့ကာယေရောဂံတိတိခာယစိတ်တေရောဂံစိတ်ကိစ္စတုစိတ်မှဖြစ်နေတဲ့ယောဂါကိုပြောင်းအောင်ကုပါတဲ့ဟုတ်လားဘာဖြစ်လို့တော့ ਨੇ အကြောင်းပြချက်ကလေးကတော်တော်ကောင်းတယ်ဒုက္ခိတောကာယရောဂေပိစိတ်တည်နိရာမယေတတိတကယ်လို့သာစိတ်ယောဂါကိုပြောင်းအောင်ကုလို့เนาะစိတ်မှယောဂါပျောက်သွားမယ်ဆိုလို့ရှိရင်အဲ့ဒီပုဂ္ဂိုလ်ဟာဒုက္ခိတောကာယရောဂေပိတဲ့ရုပ်ခန္ဓာကြီးယောဂါဖြစ်နေရဲ့တန်လန်းတဲ့ကိုပဲသူ့စိတ်ဟာချမ်းချမ်းသာသာရှိနေလိမ့်မယ်တဲ့ဒီဥစ္စာကတော်တော်ကိုပဲ
ပုံမလို့စဉ်းစားရတယ်ကောင်းတယ်မှတ်သားရတယ်ကောင်းဟုတ်လားစိတ်ယောဂါတာပြအောင်ကုနိုင်ရေယောဂါရှိရတန်းလန်းတဲ့ကိုပဲဒီလိုဟာချမ်းချမ်းသာသာနေလို့ရရည်တဲ့အဲအလွန်ကိုပဲပုံမလို့နော်စဉ်းစားတဲ့နဲ့တတိထားတဲ့နဲ့အချက်ပဲပေါင်းစောတစ်ချိန်မှာဒီယောဂနာကြီးကယောဂါတွေနဲ့တပန်းလုံးအောင်မှာဟုတ်လားအဲ့ဒီအချိန်မှာ ဒီမှန်ကန်တဲ့အတိအမြင်ကိုပဲအခြေခံပြီးတော့ဖုံဖုံတို့အစဉ်ပြေအောင်ရှင်းဆိုင်ရရမှာဟုတ်လားပြုစုမဲ့လူတွေစီတွေဝါတွေအသုံးမကျဘူးလို့ဆိုလိုတာမဟုတ်ပါဘူးဘာလို့လုံးဆိုတော့သူတို့မတက်နိုင်တဲ့နယ်ပယ်တစ်ခုရှိနေတယ်ဆိုတော့ကျူးပြီးတော့မြင်ထားဖို့လိုတယ်ကျမကြီးပျက်စီးလာပြီးယုတ်ခန္ဓာကြီးဖောက်ပြန်လာပြီအဲအဲ့ဒီနေထားရောက်လာပြီဆိုလို့ရှင်စေဝါတွေမတက်နိုင်တဲ့နယ်ပယ်တစ
ကျွန်တော်တို့ရဲ့နေပဲတစ်ခုရှိနေတယ်အဲ့ဒါကပါလဲဆိုတော့စိတ်ပဲဟုတ်လားစိတ်တရားဆင်းရဲနေတယ်ပူလောင်နေတယ်စိုးရိမ်နေတယ်ကြောက်ရွံ့နေတယ်ထိတ်လန့်နေတယ်ဖြောပြက်ခတ်နေတယ်တုန်လှုပ်နေတယ်ဘယ်နဲ့လုံမလို့ဟုတ်လားအရှာမလောက်ရှိရှိကုသရာစီတွေမလောက်ရှိရှိပြုစုမလို့တွေမလောက်ရှိရှိသူ့အတွင်းထဲမှာသူ့သူပြဿနာဖြစ်နေတာအဲ့ဒီပြဿနာကိုအဲ့ဒါတွေနဲ့ရှင်းလို့ရမလားမရဘူ
xin lên này nè. Cú đi đi từ đây đi, đi từ đây đi, ô cái bìa biểu mình xuống đó. Xây mà yoga kia mà, ở đâu xin này mà. Là xây mà yoga đi xin đi luôn xin. À, yoga đi xe để chỉ mà là xây yoga chỉ để thả là mà. À, cú âm anh đang biểu anh nó không muốn nói xây yoga đi nên đi là. Tại mà đi chính giáo đó cú à, yoga đi à, bìa biểu mình thằng này mình xin đi để khai giáo đó. À, đây vừa đi đi là nghe đi để chém ai đi là công đi để ha qua cú, qua nhà toa mấy sa nhà sa mấy chi nhà chi mấy ha, không đi nào vậy đi. Hầu là, khán đài của nhà, đi khuôn nhà, miền Nam bị mà là, thế bị mà đâu, hầu là, để xin chào lưu xin, toàn nhà toàn này mua, ai nhà sa này mua lúc nhà lúc này mua, chi nhà chi này mua rồi lao mà hầu là, đi lao đấy xin chào rồi, xí cả, khán đài mà là, xin ta, nó, để cho mọi người đi đi từ nào lấy của đi, sáu cái lấy của, nhà gì lấy thả gì trên, hầu là, cái gì đó gần đi đi khai ra, xí đi đó gần xí cái số đồ, cô mắm xin đi để cho cả cô, đi khai rồi. Nó xây mà không xin đi để yoga cô, cô bà, hầu là cái gì đó, đôi khi đó cái gì đó cái bị xây đến đi làm gì thì đi xây mà yoga kiến lối xin, nó khi nào cô đi phổ biến lối yoga thì nên sẽ tốt lên về chân chân ta đó, đi lối nhà đi, hầu là lối đại lý của lối về đi gì, một bên họ xin ta đã xây trên này, hầu là cô mà không xin đi để yoga cô đi khám y số là cái, xem cô nhà bố số này đi về thì yoga làm mà hầu phu, hầu là, ờ xí bao lâu cũ cũ, đi khám này gì đối với xí nhỉ? Cháu gái của anh sinh nên nhà mà lại về, xem gì cũng mà hậu phu. Hậu là xí hoa lại về xí hoa anh này, chú chú mày lúa lại chú chú mày anh này, lúa ăn được lúa, bà lại lúa ăn được. Đi khám mua lại lúa đi nè nó, hà nên nên liếm xí đào bờ đi mà khám này mua xí gạo miếng nè, đi chín này yêu xem xí nè đấy, đào thấy xem xí nè nó đúng miếng này xí nè làm hậu phu. Cú xí nè chín này yêu quan lại mà khám này mua bao lúa xí à đâu ngắm mà xí à lấy chứ, ha. Ngã mập xí đã lấy mồ bảo được cái cả, hầu là, tiếp xí xí à cháu xí lụp xí là về zoom lại đan này nào mà u đi hái yêu lấy mà khăn này mu, lấy khăn này này đi nhà mà mình xí về u, rồi lấy mà khăn này nó bắp xí đâu, xem xí đã bỏ, phải tham gia cô đi học thêm xí này là về, cô xí này cô xí này là, đi đuôi này để chín này in này xí này, trút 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 chín bị nhà mày xí này, sáng chín này là gần quan này, hầu là đại yêu, nào đi học thêm xí lụ, à mày à rồi u xuống, bây giờ này xí mà đâu, à bé à lụ này thì kẹp xí lên mày ai chạy. Phụ mẫu đó mà, nào đấy gì cũng bảo luôn, gì chép chết, hiểu là, anh nói là đông lao lộc, còn con ấy luôn mới nhau, thì nào vậy, miếng đó anh ta này là suy nghĩ bị rồi, miếng đó cay này, rồi cô hoa cô khăn này làm chuyện này, à, mà chỉ mình làm chuyện nhà ấy đã đồng mà còn con tuổi, ấy biểu lại luôn là tìm xí bảo, ấy mới thấy mà lại, ấy đi vui đến nào gì về xí này, hiểu là, rồi nấu đồ tuổi bắp xí lòng số, bây giờ lùi đi vào nến này này, xây đồ này mà nó, nến này lâu xem bị ra đi, mà xí này, tôi khăn gì xí này đi. Mà chỉ nói đại gia xí này để khai giá đâu, ừ, ở luôn nhiều, hầu là, ở đó biểu hiện nào à, khả năng của y bảo biến là bị yoga đi, nên sẽ là bị suy, nó sẽ qua đi biểu dụng mấy lùi đi, mà lùi áp lùi số là một phù, nó trả lùi ở chế chỉ gì được khu xí này đi đấy, ở đó bà lấy số là đi khai nhẹ mà, đi khai này một lùi, ta cho một lùi yoga ở đi khai luôn biểu là,
ခတာကအဲ့ဒီအသီးခံနေဆိုတဲ့ကိစ္စအတိညာမရှိရင်မခနိုင်ဘူးဒါကိုနားလေတဲ့လောက်လက်ခံနိုင်တယ်လက်ခံနိုင်တဲ့လောက်အသီးခံနိုင်တာခုဘုံဘုံတို့အသီးမခံနိုင်ဘူးအသီးမခံနိုင်ဘူးဆိုတော့အဲ့ဒီကိစ္စကိုနားမလဲလို့ဟုတ်လားအဲ့ဒီကိစ္စကိုနားမလဲဘူးအဲ့တော့ဒီဝေဒနာတွေကိုနားလဲအောင်လုပ်မယ်ဒီယောဂတွေကိုနားလဲအောင်လုပ်မယ်ဒီဟာတွေကဒီလိုအကြောင်းအကြောင်းဒီလိုတွေဖြစ်တယ်ဖြစ်
ကိုပြရမြင်လေမလားဆိုပြီးတော့အတင်းပြရနေတာတဘာဝတရားမြင်လား အ မြင်ဘူး နားထဲရှိရင်နားနေမှာပဲမျက်နာလိုက်တာလည်းမရှိဘူးတနာတာလည်းမရှိဘူးဟုတ်လားသူကတော့သွားလမ်းစဉ်တိုင်းသွားနေတာဒါတိကိုကနားမလဲတဲ့အခါကျတော့ဟာဖြစ်ချင်တယ်မဖြစ်ချင်ဘူးဆိုတာတွေနဲ့ဘာလုပ်နေတော့ရံဖြစ်နေတယ်ရှုပ်ရက်ခတ်နေတယ်ဟုတ်လားဒါမှမသီးမခံနိုင်ဘူးဆိုတာနားမလဲလို့နော်သူ့ကိုကနားလဲအောင်လှုပ်လေလေကိုသူ့ကိုဘာလုပ်နိုင်လို့လို့သိခံနိုင်လေလေဘုံဘုံတို့ကချမ်းသာခြင်းနဲ့အဆင
sin ye ji yi a mye phit ni da lo ti yin chan da jin lo le ma ya ba la so da wo na le de ti ni ma chan da jin de sei pyaot twa le aku phom phom no wa chan da jin de sei de ma ka wo kaung de a chin ni le wo sauk kan tha jin da ti mye jin da le shi de ba lo ti ni jin da lo ba lo da le wo sauk kan tha jin da lo a mye nan pyet ni de so da wo ma ti lo အမြဲတမ်းပြည့်နေတယ်ဆိုတာမသိတဲ့အခါကျတော့ဒီမြဲတယ်လို့ထင်နေတာစိတ်ကမွေးရရငါအခုငါသေမပဲပြည့်မယ်လို့ထင်တာမသေမချင်းတီးနေတယ်လို့ထင်နေတာတီးလို့ပြည့်မယ်လို့ချင်းချောက်တာနဲ့ကြောက်ပြီးတီးချင်းနေတာဘာလို့တီးမြဲချင်းနေတာတော့အမြဲပြည့်နေတယ်ဆိုတာတကယ်မှမမြင်ပဲကိုပြည့်နေတာကိုမြင်လို့ရှိရင်ငါဘလောက်တီးချင်းတူချင်း तू ကမရဘူးဒါကြီးရဲ့ဒီလမ်းစီရဲ့ဒီတိုင်းသွားနေရဆိုရင်မရတာကြီးကို तू ဘယ်တောင်းဆိုတော့မလို့အဲ့တော့မရတာကိုမရမှမသိတော့ရမယ်လေလားဆိုတော့မလုပ်တာတော့တောင်းဆိုနေဟုတ်လားဒါကြောင့်မမြဲတာကိုမသိတော့မြဲခြင်းနဲ့မြဲအောင်လုပ်တယ်မမြဲတာကိုမကြိုက်ဘူးတရားခံပါတော့မမြဲနေတာကိုမသိတာဟုတ်လားအဲ့လိုပဲဆင်းရဲနေတာကိုမသိဘူးမသိတဲ့အခါကျတော့ဒီဆင်းရဲတုံးဆင်းရဲခဲကြီးကိုပဲပါတော့ချမ်းသာအောင်မလားမျောလင့်နေတာဟုတ်လားတကယ်တော့ဒါကြီးကဆင်းရဲကြီးပဲဆိုတာသိလို့ရှိရင်ဆင်းရဲတာကို तू ဘာလုပ်နိုင်မလို့လက်ခံသွားနိုင်မယ်ပေါ့သဘောပေါက်ရလားဒါဘုံတွေးမိတာလေးကိုပြောပြတာပါဟုတ်လားအဲ့တော့ပြောရင်တော့ဘာတော့ခန္ဓာမှာဖြစ်နေတဲ့ယောဂါကိုသီးခံရမယ်ဘယ်အတိုင်းဓာတ်ဒီဘုံတို့သီးခံနိုင်မလို့ကိုသိသလောက်သီးခံနိုင်မှာပါကိုမသိသလောက်သီးမခံနိုင်ဘူးအော်တကယ်လည်းရှိသီးမခံဘူးသီးမခံဘူးဆိုတဲ့လူတွေကအတိညာအလွန်နေလို့အဲ့ဒါသီးမခံနိုင်တာပဲဒါပဲဟုတ်လားဒါကြောင့်ရုပ်ခန္ဓာကြီးရဲ့သဘာဝတွေကိုအများကြီးသိအောင်လုပ်ဒါပဲအားကိုးရာရှိတယ်တကယ်တမ်းကဟုတ်လားတိခဏတိုင်းအကုန်ကြည်လဲနေတာပဲခက်လက်ခက်တယ်နော်ရတဲ့အကျိုးကြီးစုကလည်းအကြီးကြီးပဲတိခဏတယ်ဆိုတာဟုတ်လားအဲ့တော့တိခဏခြင်းဆိုတာကိုဘုံဘုံတို့ပိုင်းဆိုင်နေတယ်ဆိုလို့ရှိရင်အသိဉာဏ်ကိုပဲမြင့်အောင်လုပ်ဟုတ်လားလုံးဝတိသွားပြီဆိုတဲ့ဒီနေ့လုံးဝသဘာဝတရားနဲ့ယံဖြစ်မှာမဟုတ်ဘူးခုဘုံဘုံတို့သဘာဝတရားနဲ့ပတ်လုံနေရတော့ယံဖြစ်နေအသိမခံမှုဆိုတာသဘာဝနဲ့ယံဖြစ်နေတာသဘာဝဘက်ကလျှော့မလို့ထင်သလားနော်ကိုကလာမတိလို့လုံနေတာဟုတ်လားဒါမှလို့ရုပ်ခန္ဓာကြီးဖောက်ပြန်နေတာဘာလို့အောင်တော့တီးခါရမယ်စိတ်ခန္ဓာကိုသာလင်ကျမ်းမာအောင်ရှိကူရမယ်ဟုတ်လားဘာဖြစ်လို့တော့ဒီအချက်ကအလွန်အရေးပါတယ်စိတ်ခန္ဓာကိုသာဖုံဖုံတော့ကတကယ်ကျမ်းမာအောင်လုံနိုင်မယ်ဆိုရင်အသည့်တွေနဲ့ဉာဏ်တွေနဲ့ပညာတွေနဲ့တကယ်တောင့်တင်းလာပြီနားလည်မှုတွေနဲ့စိတ်ကအယံကိုပဲနော်ခိုင်မာနေပြီကျမ်းမာရေးအယံကောင်းနေပြီဆိုရင်ဒုက္ခိတောကာယရောဂိပိရုပ်ခန္ဓာကြီးမကျမ်းပါလို့နော်ယောဂါတွေဖြီးစည်းနေတဲ့ဈားတွေရပဲအဲ့ဒီလူဟာချမ်းချမ်းသာသာနေနိုင်နေတယ်အကင်ဘလောက်ကောင်းတော့ဒါပဲအကောင်းဆုံးရှိနော်ဒီဥစ္စာကဟုတ်လားနော်ဒါကြောင့်မို့လို့ရုပ်ယောဂါနဲ့စေယောဂါရုပ်ယောဂါဆိုတာကုလို့မရဘူးလို့ပဲပြောကြပါစို့ရလဲအခုအခိုက်အတန့်တားနေတာကိုလူတွေကရတယ်ထင်နေတာဟုတ်လားပြီးတော့လည်းဘာဖြစ်သွားတာတော့သွားတာပဲအမနေ့ကဆရာဝန်မကြီးတယောက်လှမ်းပြီးတော့မက်ဆေ့ပို့ထားတယ်တော့သူတို့ရဲ့အထက်ကညွန်ချုပ်ဆရာဝန်ကြီးအခုကိုဗစ်ဖြစ်လို့ ICU ထဲရောက်ဟုတ်လား
ชาวญีတွေပဲလေဟုတ်လားစပစ်တွေကစံကဘလို့ချင်းနေဆိုရှိပြီဆိုတာသူတို့မသိဘဲနေမလားသိတယ်သိပြီမဲ့လို့လည်းပဲတကယ်တမ်းဒါကြီးကဖောက်ပြန်နေတဲ့အခါကျတော့သူတို့မှရှိတဲ့အကောင်းဆုံးစီတွေနဲ့မလုပ်ဘဲနေမှာတော့မဟုတ်လုံးပါပဲလုပ်တဲ့ဂျားတွေကပဲသွားတာပဲဟုတ်လားဒါပြန်ပြောင်းချင်လဲပြောင်းလာမယ်ပြန်ပြောင်းလဲပဲပြီးရင်ပါတော့သွားမှာပဲဒီကိုဗစ်နဲ့မတည်လို့ကိုဗစ်ကိုပြောင်းအောင်ကုန
င်လည်းသေးမှာပဲလေအဲ့တော့ဒီခန္ဓာကိုယ်ကြီးမှာရှိုးတာကြီးကပါပြီးသားပဲတကယ်တကယ်ကဟုတ်လားမြည်ကြီးတွေကထွက်တယ်ကစားမှုလေးတွေဟာမြေမုံလေးတွေကိုခေါင်းမုံရွက်ပြီးတော့ထွက်လာတယ်လို့စားတယ်ကတော့ဥမာပေးတာဟုတ်လားနားတတ်တဲ့သဘောသေတတ်တဲ့သဘောကြီးရွက်ပြီးတော့ဘုံဘုံတော့ဘဝကိုနော်ဘဝဇလန်းထွက်လာကြတာဟုတ်လားကလကာမပြီးတော့ကလိတ်မပြီးတော့ထွက်လာကြတာဟုတ်လားကကြမယ်ဆိုတော့ထွက်လာတာဘာရွက်လာတာလို့အူချင်းတာချင်းသေချင်းရွက်ပြီးတော့ထွက်လာအဲ့ဒါနဲ့ဇက်သိမ်းရမှာနော်ဒါကြောင့်မလို့ရုပ်ခန္ဓာကြီးเนาะဖောက်ပြန်ပြည့်စည်တာကိုမကြမ်းပါတာကိုဘာလို့ရမလို့တီးခံ၍တဲ့စိတ်ခန္ဓာကိုရှေ့ကူပါအဲ့တော့စိတ်ခန္ဓာမှာเนาะယောဂကင်းပဲဆိုလို့ရှိရင်ရုပ်ခန္ဓာကြီးဖောက်ပြန်နေတဲ့အနေအထားမျိုးမှာတောင်မှဒီလိုကဘာဖြစ်နိုင်တော့ချက်ချင်းသာသာနေနိုင်နေတဲ့အဲ့ဒါအနာဂတ်မှာဘုံဘုံတို့အတွက်အားကိုးရဖို့ခုရေဆာပြီးတော့ကြိုးပြီးတော့ရှားတာဟုတ်လားဒါအူရင်းတာချင်းနဲ့ရှင်းပြီးတော့ဘုံဘုံကတွေးမိတဲ့စကားလေးကိုပြောတာတရားစကားလေးကိုရုပ်ခန္ဓာကြီးကအိုမာနော်ဘလောက်အလှပြင်းပြင်းဟုတ်လားကြီးလေးအိုလေးအိုမာပဲအဲ့ဒါတချို့ကလက်မခံနိုင်တော့ဟာခွဲကြစေးကြပြင်းကြဆင်းကြပိုးတောင်းကြီးရခက်သေးတယ်ဟုတ်လားရုပ်ခန္ဓာကြီးကထိန်းလို့မရဘူးအိုမာပဲဒါပေမဲ့စိတ်ခန္ဓာကတော့လှအောင်လုပ်လို့မရဘူးလားရတယ်ဟုတ်လားအဲ့ဒါလေးကိုဘုံဘုံတို့ကစဉ်းစားရမယ်နော်ဒါတပိုင်းပြောတာနော်ကြေရွေးစိတ်ခန္ဓာလားအပြည့်အဝလှသွားမယ်ဆိုရင်ဘာဖြစ်သွားမှာလို့တူတော်အောင်ဖြစ်သွားမှာတူတော်အောင်ဖြစ်သွားမှာနော်အမြင့်မြတ်ဆုံးအထွတ်အထိပ်ကိုပဲရောက်သွားမယ်ဒါအဲ့ဒီရှုထောင်းကလည်းပဲကြည့်ပြီးတော့ကိုယ်စိတ်ကလေးကိုကောင်းအောင်လုပ်ရမယ်အည်သွေးရှိအောင်ဟုတ်လားနောက်ထပ်ရှုထောင်းတစ်မျိုးကပါတော့ရုပ်ခန္ဓာကိုကြီးကတော့နားလည်းဘက်ကိုရှိရှုပြီးတော့သွားနေတာပဲတားလို့မရဘူးမနာသေးတာပဲရှိတယ်ဟုတ်လားပြီးရင်ပါတော့နားပါနော်အဲ့ဒီနားလာတဲ့တနေ့မှာစိတ်ကလေးချမ်းချမ်းသာသာနဲ့ကြည်ကြည်လင်လင်လေးနေနိုင်အောင်ကပါလို့ထားဖို့လိုတော့စိတ်ခန္ဓာကိုရှေ့ကူထားဖို့လိုတယ်အဲ့ဒါကဟာဖြစ်ပြီဆိုတော့မှဟာငါစိတ်ကြီးခိုင်မာတောင်းတင်းအောင်လုပ်မယ်ဆိုလို့တိတ်ပြီးတော့မလွယ်ဘူးဘုရားဟောထားတာအပြည့်အစုံရှိပြီးသားနော်နားတဲ့အချိန်မှာသူတော်ကောင်းတရားကိုလိုက်နာဖို့မလွယ်ဘူးလို့ဘုရားဟောတာမနာခင်ကစလှုပ်တာဒါမနာခင်ကတော့ဘယ်သူမှတိတ်ပြီးတော့အမှတ်မရပါဘူးကိုကကိုစုံးနဲ့ကိုကတ်နေတာနားပြီဆိုတော့မှဘုရားရောင်ရောင်တရားရောင်ရောင်လုပ်ကြတာများတယ်ဟုတ်လားတကယ်တကယ်ကမနာခင်ကစလှုပ်တာမှနာတဲ့အချိန်မှာအယံသင့်ဖြစ်မှာဟုတ်လားခုကမနာခင်တော့ထင်တယ်လို့နေနာပြီဆိုတော့မှဟဲဟိုတရားကိုလေးဖွင့်မအောင်ဘာလေးလုပ်ပြမလို့ညာလေးလုပ်ပြမဟာသိပ်ပြီးတော့မလွယ်လှဘူးရဲ့ထင်တယ်လို့ကြီးဟုတ်လားအဲ့ဒီကြတော့မှတချို့ကလည်းတရားကိုတန်တရားဝင်ကြတာရှိသေးတယ်ကိုတက်တက်လုံးအသုံးမချခဲ့တာကိုမမြင်ဘူးလေဟုတ်လားတကယ်တော့တရားဆိုတာနာမှလုပ်ဖို့ကလုပ်လို့ရတော့မလွယ်ဘူးလို့ပြောတယ်မရဘူးလို့တော့ဟောတာတော့မဟုတ်ဘူးမလွယ်ဘူးလို့ဟောတယ်ဟုတ်လားမလွယ်ဘူးဆိုတော့ခက်တာပေါ့နော်အဲ့တော့အတင်းကြီးဘုံဘုံတို့အားဆိုင်ပြီးတော့စင်စင်ရဲ့ကြီးလှုပ်ရမယ်အနေထားကြတော့မှပဲငါလှုပ်မလားတော့လွယ်လွယ်ကူကူကောက်ကောက်မုံမုံအနေထားတော့လှုပ်မလားကိုယ့်ကိုမေးရုံရှိတာပဲလေဟုတ်တယ်မို့လားခက်တော့မှလှုပ်မယ်ဆိုလို့ကတော့အဆင်မပြေဘူးဆိုတာကိုကိုတည်းအစားကြိုးပြီးတော့မလှုပ်ထားမှာတော့နားလေထားမယ်တိထားမယ်ဟုတ်လားအဲ့တော့စိတ်ခန္ဓာကိုရှေးကူဖို့ဆိုတော့လည်းဘာနဲ့ကူမလို့ခုနအတုံးကတတိပဋ္ဌာန်တရားပဲရှိတာပဲဟုတ်လားတိထားပြီးတော့ဒီရုပ်တွေနဲ့နေရဘလို့သဘောရှိတယ်လဲဆိုတာကိုအမှန်ကန်သိတဲ့ပညာကိုရအောင်လုပ်ရမှာအဲ့ဒါဆိုလို့ရှိရင်ဒီစိတ်ကိုနာကျင်စေတဲ့အခန့်ခက်စေတဲ့ကိလေသာတရားတွေဟာတဖြည်းဖြည်းနဲ့မဖြစ်သွားမှာတော့နှဲပါသွားမှာပဲဟုတ်လားဒါကြောင့်မို့လို့ဒါဒီကနေ့အချိန်လဲစိတ်နေပြီလို့ထင်တယ်နော်အချိန်လဲစိတ်နေပြီလို့ထင်တယ်အဲ့တော့ဘယ်နှမျိုးပြောလိုက်တော့နှမျိုးနော်အဓိကကအိုခြင်းနာခြင်းဟုတ်လားအဲ့ဒါရဲ့စံကျေဘက်ကဘာရှိမလို့လှပခြင်းနဲ့ကျမ်းပါခြင်းအဲ့ဒါရုပ်ခန္ဓာကိုယ်ကြီးတို့တော့မအိုအောင်မနာအောင်ဘုံဘုံတို့လှုပ်လို့မရဘူးဟုတ်လားအဲ့တော့ဒီစိတ်ခန္ဓာကိုပဲဘုံဘုံတို့တွေလှပအောင်ဟုတ်လားစိတ်ခန္ဓာကိုပဲကျမ်းပါအောင်ဘာလို့မလို့ကြိုးစားရမင်းအဲ့တော့ဒီကထာလေးနှစ်ပုဒ်ကိုပြန်ပြီးတော့ဏိကုံးချုပ်အလေးအနေနဲ့ပြန်ပြောပြမယ်နော်အဲ့ဒါလေးပြောပြီးတော့အဆုံးသတ်ရအောင်ဟုတ်လားကာယေမလံမှုပိကာယစိတ်တေမလံစဒောဝတုစိတ်တေဟိနေမလေတံတော်ပုတိကာယောပိပူဇီတော်ကာယေမလံမှုပိခာယခန္ဓာကိုယ်မှာဖြစ်နေတဲ့အညစ်အကြေးကိုလေးလျူရှု၍
Say de Malansa Dover do say my chin it and ye jee would beyond say on, say Joe Bailey. Say de he namely than do. Say ma and ye jee candy she do, eddy to the wrong with putty guy of be pussy do. Both do can have a shiba do leve, puzzo tight de to the wrong with shed on about, no? Now do the agatari about. Kay dog and tide kaya, say de dog and sick is a do. Tuki dog kaya doggy be, say de need I may hit the tea. Kay dog and tide kaya. ယောက္ခန္ဓာမှာဖြစ်နေတဲ့ယောဂါကိုတိခံ၍စိတ်တည်သောကစိတ်ကိစ္စတုစိတ်ခန္ဓာမှာဖြစ်နေတဲ့ယောဂါကိုပြောင်းရှင်းအောင်တန့်ရှင်းအောင်ပျောက်ကင်းအောင်ကုသပါလေဟုတ်လားစိတ်မှာယောဂါကင်းလို့ရှိရင်စိတ်တည်သောစိတ်တည်နိဒာမရေတ္တိစိတ်မှာယောဂါကင်းသည်ရှိတော့နော်ဒုက္ခိတောကာယရောဂေပိယောက္ခန္ဓာကိုယ်ပြောင်းပြန်လို့ယောဂါနှိမ့်ဆက်နေတဲ့အနေထားမျိုးမှာတောင်းချမ်းချမ်းသာသာနေနိုင်နေတဲ့အလွန
ထုတ်တဲ့ဆင့်တည်ခြင်းဒီကိုလည်းရှေ့ရှုနေတာဟုတ်လားဒါကြောင့်မို့လို့နော်တကယ်လှုပ်လို့ရတဲ့တကယ်လည်းလှုပ်တဲ့နဲ့နော်ဒီယုံနာခန္ဓာနော်နှစ်ခုနဲ့ပေါင်းပြီးတော့တိဆောက်ထားတဲ့ဒီဘဝကိုနော်ရုပ်ပိုင်းဆိုင်ရာကိုတိတ်ပြီးတော့နော်အရေးမထားဘဲနဲ့စိတ်ပိုင်းဆိုင်ရာကိုနော်အရေးထားပြီးတော့အရေးကြီးတယ်လို့နားလည်ပြီးတော့မလုပ်ဖို့လို့တော့တင်းတောင်းတင်းတယ်ဖြစ်အောင်လုပ်ဖို့လို့တယ်ကြမ်းကြမ်းမာမာဖြစ်အောင်လုပ်ဖို့လို့တယ်ဘာနဲ့လုပ်မလဲလို့မေးလို့ရှိရင်တတိပဋ္ဌာန်တရားနဲ့လုပ်ရမယ်ပေါ့နော်တတိထားတဲ့နီးနဲ့ကိုယ်စိတ်ခန္ဓာကိုလှပအောင်နော်ပြုပြင်ရမယ်မုန်းမာရမယ်ဟုတ်လားတတိထားတဲ့နီးနဲ့ကိုယ်စိတ်ခန္ဓာကိုကြမ်းမာအောင်တောင့်တင်းအောင်ပြုစုပြောထောင်ရမယ်ဒါပဲရှိတယ်နော်အဲဒါကြောင့်မို့လို့တတိဆိုတဲ့အပ္ပမတာတရားကိုလက်ကင်ထားပြီးတော့ကိုယ့်ရဲ့နာမ်ခန္ဓာကိုနော်လှပအောင်တင့်တယ်အောင်အကျိုးစားပြီးတော့ပြင်ဆင်နိုင်ရတယ်။ကိုယ့်ရဲ့နာမ်ခန္ဓာကိုကျမ်းမာအောင်တောင့်တင်းအောင်ပြုစုပြောထောင်နိုင်ရတယ်။သူတော်ကောင်းတွေဖြစ်ကြပါစေလို့ဦးဇင်းတို့ဆန္ဒပြုလို့ဒီခေတ်ပြုလို့အထောက်အထောက်ဒါနသီလတမာတိပညာကုသိုလ်ကောင်းမှုအစုစုတို့ရဲ့အစွမ်းတက်တဲ့ကြောင့်ဘုရားတပည့်တော်တို့ဒီမဲ့ညာပုညမြတ်နိဗ္ဗာန်ကိုလင်းမြန်ထုတ်ချက်မျက်မှောက်ပြုပရစေကုန်တော်ဟုပတ္တနာအောင်စုပြုကြကုန်ရာတတိ အမြဝေရနော်ဒီဓမ္မဒါနလူရှင်တွေကသူ့ရဲ့မိခင်ဖားခင်တွေကိုအဓိကအမြဝေဝိုင်းပြီးတော့အမြဝေကြတာပေါ့နော်ကဲအားလုံးလိုက်ပြီးတော့ဆိုကြမယ်အရှင်ဖေယားအရှင်ဖေယားဖေယားတွေတော်တို့တိဖေယားတွေတော်တို့တိယနေ့ယခုပြုလုပ်အပ်သောဒါနသီလသမာဓိပညာကုသိုလ်ကောင်းမှုအစုစုတို့သည်မဲ့ညာဖုံညာမျက်နှိပ်ပါကိုမျက်မှောက်ပြုရန်အာကောင်းသောအထောက်အပတ်ဖြစ်ပါစေတည်ပြုလုပ်အထုအပ်သောကုသိုလ်ကောင်းမှုအစုစု၏အဖို့ပါကကိုအသက်ထင်ရှားရှိမရှိဖြစ်ကုန်သောဘုရားမိဘဆွေမျိုးသားချင်းတို့အားအစာထား၍၎င်းကိုဆောင်နှံများကျောင်းဆောင်နှံများသာသနာတော်ဆောင်နှံများတကူအဋ္ဌိပတ်နှင့်ပြည်စုံကြကုန်သောနတ်မြတ်နတ်ကောင်းနတ်အပေါင်းတို့အားအစထား၍၎င်း31ဘုံကျင်လီကုန်သောတတ္တဝအနန္တတို့အားအညီအမျှအေဝေငှပါ၏အမျှရကြ၍အမျှရကြ၍ကိုယ်စိတ်နှဖျားကိုယ်စိတ်နှဖျားဂျမ်းမာချမ်းသာကြသည်ဖြစ်ကြပါစေသောအားလုံးကြာကြာသမျှအမျှအမျှအမျှယူတော်မူကြပါကုန်လောသာဓုသာဓုသာဓုအားလုံးကြာကြာသမျှအမျှအမျှအမျှယူတော်မူကြပါကုန်လောသာဓု
Dhatu, Dhatu. Halo, Jaja Dhamya, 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 Dhamya. Shura Muja Vagola, Dhatu, Dhatu, Dhatu. Halo, Kusinipsha, Chama, Chana, Javasi.